ိုင်းနိုင်ငံမှာအထွေထွေရွေးကောက်ပွဲဒီပြီးသွားပြီးတဲ့နောက်ထိုင်းစိုးရအသစ်တရဖွဲ့စည်းတဲ့အခါထိုင်းလူလူကတော့အနိုင်ရပါတီဖြစ်တဲ့ Move Forward ရှေ့သို့ချီပါတီခေါင်းဆောင်တဦးဖြစ်သူ Peter Linger Roemrak ကိုဝန်ကြီးချုပ်နေရာအတွက်မျှော်လင့်နေကြတာပါ Peter ရဲ့ဘဝဖြတ်သန်းမှုတစ်စိတ်တစ်ပိုင်းကိုမန်ညိုညိုလွင်ကတင်ပြပေးထားပါတယ်ခင်ဗျာရဲ့ရပိုင်းကပဲပြုလုပ်ပြီးစီးသွားတဲ့ထိုင်းနိုင်ငံရဲ့အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့ Move Forward Party ရှေ့သို့ချီပါတီရဲ့ဦးဆောင်သူတဦးဖြစ်တဲ့ Peter Lim Cherowinrat ကိုထိုင်းနိုင်ငံရဲ့ဝန်ကြီးချုပ်တယောက်ဖြစ်လာမလားဆိုပြီးထိုင်းလူထုကရောမြန်မာနိုင်ငံရေးအတိုင်းဝိုင်းကရောထိုင်းနိုင်ငံမှာနေထိုင်နေကြတဲ့မြန်မာအတိုင်းဝိုင်းကပါစိတ်ဝင်တစားရှိနေကြတာပါ ข้างหน้า ของเสื้อพี่น้องปากกากยอข้างหน้าဒါအပြင်ပီတာရဲ့မြမအရေးနဲ့ပတ်သက်ပြီးပြောဆိုမှုတွေကြောင့်လည်းမြမလူထုအများစုကပိုပြီးစိတ်ဝင်စားအလေးထားလာတာပါနိုင်ငံရေးနဲ့စီးပွားရေးသမားတဦးဖြစ်တဲ့ပီတာကို Tim လို့လည်းခေါ်ကြပါတယ်သူဟာ1980ခုနှစ်စက်တင်ဘာလမှာမွေးဖွားခဲ့တာကြောင့်အခုဆိုရင်အသက်42နှစ်ကျော်ရှိပါပြီပီတာဟာစီးပွားရေးသမားတဦးဖြစ်သလိုသူ့ဖခင်နဲ့သူ့ဦးလေးတို့ရဲ့နိုင်ငံရေးမှာပါဝင်မှုတွေကြောင့်ငယ်စဉ်ကတည်းကနိုင်ငံရေးအတိုင်းဝိုင်းမှာလည်းကျင်လည်ခဲ့သူတဦးဖြစ်ပါတယ်။သူ့ဖခင်ဖုန်ဆက်လင်ထရိုရင်လကဝန်ကြီးချုပ်ဟောင်းသက်ဆင်လက်ထက်ကလေယာစိုက်ပျိုးရေးနဲ့သမဝယမဝန်ကြီးရဲ့အကြံပေးဖြစ်သလိုသူ့ဦးလေးပထမလင်ထရိုရင်ရကလည်းအဲ့ဒီကာလမှာပဲပြည်ထောင်စုဝန်ကြီးရဲ့ကိုယ်ရေးအရာရှိတဦးဖြစ်ပါတယ်။သားအကြီးဆုံးဖြစ်တဲ့ပီတာဟာမူလရန်ကျောင်းသားဘဝမှာတော့ဘန်ကောက်ခရစ်စတန်ကောလိပ်ကျောင်းမှာတက်ရောက်ခဲ့ပြီးအသက်17နှစ်အရွယ်မှာသူ့ဖခင်ကသူ့ကိုနယူးဇီလန်ကိုပို့လိုက်ပါတယ်။အဲ့ဒီအချိန်ကသူ့အတူနေထိုင်ခဲ့ရတဲ့မိသားစုကလူလက်တန်းစားဖြစ်တာကြောင့်ကျောင်းတက်ရင်တစ်ဖက်ကလည်းဝင်ငွေရအောင်သတင်းစာပို့တာ၊နှွားနို့ပို့တာတွေလုပ်ခဲ့ရတာပါ။နယူးဇီလန်မှာအထက်တန်းကျောင်းအောင်မြင်ပြီးတဲ့နောက်မှာတော့ထိုင်းနိုင်ငံကိုပြန်လာပြီးသမဆက်တက္ကသိုလ်ကစီးပွားရေးဆိုင်ရာပွဲကိုတက်ရောက်ရယူခဲ့ပါတယ်။ဒါအပြင်အဲ့ဒီအချိန်ကအမေရိကန်ပြည်ထောင်စုတက်ဆက်စ်တက္ကသိုလ်ကပညာသင်ဆုကိုလည်းရခဲ့တာပါ။အဲ့ဒီနောက်ဟာဗတ်တက္ကသိုလ်ကပေးတဲ့နိုင်ငံတကာကျောင်းသားများအတွေ့ပညာသင်ဆုကိုထိုင်းနိုင်ငံရဲ့ပထမဆုံးကျောင်းသားတဦးအဖြစ်လက်ခံရရှိခဲ့ပါတယ်။ဟာဗတ်တက္ကသိုလ် John F. Kennedy ကျောင်းကနေလူမှုရေးရာမူဝါဒမဟာပွဲနဲ့ MIT Massachusetts Institute of Technology ကနေ MBA ဘွဲ့ကိုပါ2011ခုနှစ်မှာရယူခဲ့ပါတယ်။ Peter ဟာအသက်25နှစ်အရွယ်မှာထိုင်းနိုင်ငံကိုပြန်လာခဲ့ပြီးဖခင်ဆုံးမသွားတဲ့အတွက်မိသားစုစီးပွားရေးလုပ်ငန်းဖြစ်တဲ့ CEO Agrifood Company Limited မှာဦးဆောင်ညွှန်ကြားမှုတာဝန်ယူလုပ်ကိုင်ခဲ့ပါတယ်။သူဟာ2019ခုနှစ်နဲ့2018ခုနှစ်တွေမှာလဲ Grab Thailand မှာအလုံးအမှုဆောင်ညွှန်ကြားရေးမှူးတာဝန်ယူခဲ့တာပါ။အဲ့ဒီနောက်မှာတော့အနာဂတ်ရှေ့ဆောင်ပါတီ Future Forward Party ဝင်တဦးအနေနဲ့2019ခုနှစ်အထွေထွေရွေးကောက်ပွဲမှာဝင်ရောက်အရွေးခံပြီးအောက်လွတ်တော်အမှန်နေရာရခဲ့ပါတယ်။အဲ့ဒီနှစ်ထဲမှာပဲလေယာစိုက်ပျိုးရေးမူဝါဒ၊မြေယာပိုင်ဆိုင်မှု၊တောင်သူလယ်သမားတွေရဲ့ကြွေးမြီကိစ္စ၊စေးချောက်ကိစ္စ၊စိုက်ပျိုးရေးရာခီးသွွားလုပ်ငန်း၊ရေအရင်းအမြစ်စတဲ့အချက်၅ချက်ပါမူဝါဒတွေနဲ့ပတ်သက်ပြီးအောက်လွတ်တော်မှာတင်ပြပြောဆိုမှုတွေကြောင့်နိုင်ငံရေးလောကမှာရောလူထုကြားမှာပါထင်ပေါ်လာခဲ့တာပါ2020ခုနှစ် February လမှာသူပါဝင်တဲ့ Future Forward Party ဖြတ်သိမ်းခံရပြီးနှစ်ပတ်အကြာ2020မတ်လမှာတော့သူဦးဆောင်ပြီးတခြားပါတီဝင်54ဦးနဲ့အတူအခု2023မှာအနိုင်ရရှိခဲ့တဲ့ Move Forward Party ကိုထူထောင်ခဲ့တာဖြစ်ပါတယ်။ Peter ဟာထိုင်းရုပ်သံဇလန်းတွဲတွေကမင်းသမီးတဦးဖြစ်တဲ့ချူတီမာတီပန်နတ်နဲ့ online ကနေတွေ့ခဲ့ပြီး2012ခုနှစ်မှာလက်ထပ်ခဲ့ပါတယ်။ဒါပေမဲ့ခုနှစ်နှစ်အကြာမှာတော့တရားဝင်ကွာရှင်းပြတ်ဆဲခဲ့ကြပါတယ်ပီတာမှာပီပင်းဆိုတဲ့သမီးလေးတယောက်ရရှိခဲ့ပြီးသူ့ရဲ့နိုင်ငံရေးလှုပ်ရှားမှုပွဲတချို့မှာသူ့သမီးလေးကိုပါတွေ့ကြရတာပါရှင်ကျမညညွန့်လွင်ပါ